အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ Map Bo View ဆိုတဲ့ပုံမြင်လေးပဲဖြစ်ပါလိမ့်ရှင်။တခါတော့ငါရွာကြီးတရွာမှာအလွန်ချမ်းသာကြွယ်ဝတဲ့လယ်သမားဇနီးမောင်နှံရှိတယ်။သူတို့မှာ Map Bo View လို့ခေါ်တဲ့တမီးကျိုးလေးတဦးလည်းရှိတယ်။ Map Bo View ဟာတနေ့တော့အလွန်ဖြားပြီးတတိလေးမေမျောသွားရာအလွန်ကြောက်စရာကောင်းတဲ့တန်ဦးကောင်းတဲ့တမလီလိုအယောင်တောက်ပါနေတဲ့လူကြီးတွေဟာလူပီကတင်လွန်သွားတဲ့သူတွေကိုတယောက်စီခေါ်ပြီးတချို့ကိုအလွန်သားရတဲ့ဥယင်နဲ့ဗိမှန်တွေစီကိုပို့ဆောင်ပေးပြီးကောင်းမွန်စွာနေပါလို့အမှားပြုခဲ့ကြသလိုတချို့ကိုအင်မတန်ကြောက်မက်ပွဲကောင်းတဲ့မိဘုံကြီးတွေထဲကိုဆွဲခေါ်သွားပြီးပြစ်ချတဲ့တဲ့မက်ဘိုးဖြူလေးဟာအဖြစ်ပြက်တွေကိုတွေ့ရှိရပြီးတိတ်ကိုထိတ်လန့်တာကြောင့်မိမိလမ်းမပြီးရောက်လာတာပဲဆိုတာကိုသိရနေချက်ချင်းနောက်ကျောင်းပြန်လှည့်ပြေးလာခဲ့တာမိမိနေတဲ့အင်းကိုအမောတကောနဲ့ပြန်ရောက်လာပါလေရောသူတတိယလာတဲ့အခါမိဘဆွေမျိုးတွေကအလွန်ဝမ်းသာနေကြတာပေါ့လာပိုင်းအတွင်းမှာကျန်းမာလာခဲ့တော့မက်ပိုးဖြူဟာသူမရဲ့ဖြစ်ပျက်တွေကိုပြောဆိုပြီးမိဘနှစ်ပါးကိုအလူအတန်းများပြုလုပ်လို့ကြောင်းပြောတယ်ဒါကြောင့်ဖုန်ကြီးရဟန်းတွေကအစကျင်းလက်ဒရေးဆန်တွေကိုပါမကြခဏကျွေးမွေးပြုစုပြီးဒါနကုသူအလူရေဆက်လက်နဲ့မကွာပြူရှာတယ်။ဒီလိုနဲ့တနေ့မှာတော့ခြံဝါကိုရောက်လာတဲ့ခိုလေးတွေကိုပဲဆန်တွေကျွေးမွေးနေတဲ့အချိန်အဘိုးအိုတူအနားကိုလာရက်ပြီးငါသမီးကဒါနကုသူတော့အတော်ဝါသနာပါတယ်လို့ပြောတယ်။မပိုးဖြူကလည်းဟုတ်ပါတယ်အဘကိုရောဘာများလူပေးရပါမလဲရှင်လို့မေးလိုက်တယ်။အဘိုးအိုကဒီလိုဆိုရင်အဖအသက်ရှည်ခြင်းလို့ငါသမီးရဲ့အသက်သဝက်ကိုလှူပါလို့ပြောတယ်။သူမကလည်းမဆိုင်မတွားပဲအဖရဲ့အသက်ရှည်မယ်ဆိုရင်လှူပါတယ်လို့ဆိုလိုက်တယ်။အဖိုးအိုကတာရု၃ကြိမ်ခေါ်ပြီးတီလာဆောက်တည်ရန်နဲ့မေတ္တာဘာဝနာပွားမရန်တိုက်တွန်းပြောဆိုပြီးတော့ထွက်သွားတယ်။ဒါကြောင့်မပိုးဖြူလေးဟာဥပုံဆောက်တည်ခြင်းမေတ္တာပို့သခြင်းလို့ကိုလုပ်ရပြန်တာပေါ့။သူစိတ်ထဲမှာလည်းဘာတခုမှမမောတွေတာစိတ်မရှိပေမယ့်မိဘများရဲ့လဲရထွက်သီးနှံတွေပို့ထွက်လာခြင်း၊ရွှေငွေဥစ္စာတွေပုံများလာခြင်းဖြစ်ပြီးမက်ပိုးဖြူလည်းပို့မို့အလှူဒန်းပေးလာနိုင်တယ်။ဒီလိုနဲ့တညာသူမအိပ်ပျော်နေစဉ်အင်းရှိချံဝင်းကြီးတွင်ကရွှေရင်းငွေရင်းဤကိုကောင်းငင်ကတင်းမောပြပြလေးတစီဝဲပြန်ကြလာတယ်။တာယာတဲ့ညမှာထူးဆန်းနာကိုတွေ့ရင်အင်းရှိကိုပြေးထွက်သွားကြည့်တယ်။ထိုတင်းမောလေးပေါ်မှာဟိုတခါကတွေ့ဘူးတဲ့အဖိုးအိုကဆင်းလာပြီးခေါင်းလေးဆက်ဆက်ညှိနှိမ်ပြီးတော့သမီးကိုလာကြည့်တာတီလာဆောက်တီချင်းများအတွက်စင်ကြယ်နေပြီပဲ။မျက်ပြည်ရောက်နိုင်တဲ့စိတ်ဖြေစာကိုပေးခဲ့ပါမယ်လို့ပြောပြီးသူမရဲ့ဦးခေါင်းကိုလက်ဝါးနဲ့တပ်ပေးလိုက်တဲ့အချိန်သူမအိယာကလှန်နိုးလာတယ်။ဒါနဲ့မပိုးဖြူလေးဟာအိယာဝင်ကားစားမှာဖယားမရှိကိုမီလို့ထင်ပါရဲ့လို့တတိယပြီး။ဖယားရှိကိုပြီးစိတ်ပတိစိတ်နေစီခဏမြတတိလစ်တလို့ဖြစ်သွားပြီးသူရဲ့ခန္ဓာကိုယ်လေးဟာလေထဲမှာပေါ်ပါပြန်တမ်းပြီးရောတိမ်တိုက်တွေကိုတိုးဝေကအလွန်လှပတဲ့မြေမျက်နှာပြင်းနဲ့အဆအိုးတွေမှာလှပတဲ့ယောက်ျားမိန်းမတချို့တရားထိုင်ခြင်းဥယျင်တချို့တို့မှာပျော်ရွှင်နေကြခြင်းရေကန်တွေမှာရေကစားကြခြင်းတွေကိုတွေ့လိုက်ရတယ်။အဲဒါဒါနာသီလဘာဝနာရဲ့အရှိန်အဟုန်နဲ့စေတနာကံတရားပေါ်မှာအမိပြုပြီးတော့ဖြစ်နေတဲ့ခန္ဓာ၅ပါးရုပ်နာ၅ပါးရဲ့အဖြစ်တစ်မျိုးပေါ့ကွယ်အဲ့ဒီပရိသေမျိုးဟာဝမ်းမိုက်ထဲမှာဝင်စားဖြစ်ပေါ်တာမျိုးမဟုတ်ပဲရုတ်တရက်ထူးခဲတဲ့သီလကုံဒါနကုံမေတ္တာအဟုန်တို့ကြောင့်ဖြစ်လာခဲ့တဲ့သူတွေပါပဲ။ကဲတမီးနေခြင်းလဲနေပါယခုမနေသေးခြင်းလဲနောက်တော့လာရမှာပဲ။ပြန်လို့ကပြန်နိုင်တယ်ဆိုတဲ့အတန်ကိုကြားလိုက်ရတယ်။သူမသတိရလိုက်တဲ့ချိန်မှာလက်ထဲမှာပတိစိတ်နေတာကိုပြန်ပြီးအမှတ်ရလာတယ်။ပတိစိတ်ချင်းကရက်လိုက်ပြီးမိမိရောက်ရှိနေတဲ့နေရာကိုစဉ်းစားကြည့်တဲ့အခါတီငိန်တန်ရှင်းကြည်လင်းတဲ့အာယုံစောမကပ်ပါနဲ့ကုသိုလ်အဟုန်နဲ့ရောက်ရှိသွားသည်မှာနတ်ပြည်ပင်ဖြစ်ရမယ်လို့သိရှိလိုက်တယ်။ဒုက္ခနဲ့တောကပူပန်ခြင်းတို့မရှိတဲ့အတွက်ချစ်သက်စိတ်ပူလာခဲ့တာပေါ့။ထိုအခါမှာလူဘဝအရှင်လက်လက်နဲ့နတ်ပြည်ကိုရောက်တဲ့ကြောင်းယုံကြည်ပြီးမပိုးဖြူဟာပို့ပြီးတော့ဖရာတရားတန်ကမိဘဆရာတို့ကိုယူသေးလာတကယ်တို့ရင်ကျေးတိမ်ငွေသောသူများသာလူရမ်းမသိသောအတီအတွေ့ကိုရရှိပြီးချမ်းသာခြင်းဖြစ်တတ်ပါလေလို့စိတ်ချမိလိုက်ပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့မြောက်ပင်စကားနားရောင်မိလို့ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်တခါတော့ကတော်အုပ်ကြီးတစ်ခုထဲမှာဝုန်းဝုန်းလေးတစ်ကောင်ရှိတယ်
အဲဒီဝဝန်လေးဟာတခြားဝဝန်လေးနဲ့မတူဘဲသူ့ရဲ့အမွေအမြင်တွေကဖြူစွနေတယ်။ဒါကြောင့်သူ့ကိုဝဝန်ဖြူလေးလို့ခေါ်ကြတယ်။ဝဝန်ဖြူလေးဟာတခြားဝဝန်လေးနဲ့အယောင်ဆဲမတူသလိုဇယိုက်သဘာဝကလည်းတခြားဝဝန်လေးလိုငြိမ်ငြိမ်မနေဘဲအရာရာကိုစူးစမ်းလေ့လာတဲ့သဘာဝရှိရင်တနေ့မှာတော့ဝဝန်ဖြူလေးဟာတောအုပ်ကြီးတဲ့ကိုစူးစမ်းလို့လာလို့စိတ်နဲ့လှည့်လဲကြည့်ဖို့ထွက်လာခဲ့တယ်။တော်အိုအစနာကိုရောက်တဲ့အခါမြေခွေးတစ်ကောင်ကိုတွေ့လိုက်ရတယ်။ဝဝုံဖြူလေးကိုတွေ့တဲ့မြေခွေးကြီးက"အိုတခြားဝဝုံတွေနဲ့မတူတဲ့ဝဝုံဖြူလေးပါလား။မင်းမှချစ်မွေးပါသလားကွာ။ဘာလို့လဲဆိုရင်မင်းဟာဒိုတော်ရင်းတော်ဝါတွေထပ်ပို့ပြီးထူးခြားနေရကြောင်းဟောရီတော်အိုကြီးကိုပိုင်ဆိုမဲ့တော်ဘရင်အလောင်းလာလေးလျားလို့တော့ထင်ရတယ်။မင်းကိုမြင်းမြင်းသမီးကချစ်ခင်နေတဲ့ကြမှာမို့လို့လေ။"မင်းမတခြားသရဝါတွေနဲ့မတူတဲ့အရေးချင်းတွေတော့ရှိချင်ရှိုံပဲလို့ရင်းနှီးဖော်ရစွာနဲ့မြောက်ပင်ပြောဆိုလိုက်တယ်။ဝဝံဖြူလေးကလည်းကိုကြီးမြေခွေရဲ့ကျွန်တော်ကကိုကြီးမြေခွေပြောသလိုမဟုတ်သေးပါဘူးလို့ပြောလိုက်ပေမယ့်မြေခွေကြီးရဲ့မြောက်ပင်စကားကိုတော့ကျင့်နဲ့နေမိတာပေါ့။မြေခွေကြီးကတကယ်ပါကွာမင်းရဲ့အမူအရာကသူများနဲ့မတူတာတော့အမှန်ပါပဲ။ဒါနဲ့မင်းပဲသွားမလို့လဲကွာလို့ထပ်မံမြောက်ပင်မိမေးလိုက်ပြန်နေ။အဒီလိုမြေခွေးကြီးရဲ့စကားကိုကြားလိုက်ရတော့ဝဝုံဖြူလေးကလည်းဘဝင်မြင်သွားပြီ။ကျွန်တော်ကပဝင်းကျင်ကိုစူးစမ်းလေ့လာမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ခရီးထွက်လာတာပါကိုကြီးမြေခွေးရဲ့။ပြောရရင်တော့ကျွန်တော်တို့ဝဝုံအုပ်စုတွေနေ့စဉ်နေ့တိုင်းကျင်လည်ချက်စားတဲ့နေရာကအလွန်ပြင်းမှုကောင်းနေမဟုတ်လား။ဒါကြောင့်မရောက်ဘူးတဲ့နေရာဒေသတွေကိုရောက်ဘူးလေရှိအောင်လိုက်ကြည့်မလို့ခྱི་ထွက်လာတာပါလို့ခက်ကြွားကြွားလေးပြောဆိုပြီးတော့ဖြေလိုက်တယ်။မြေခွေးကြီးကဝုံဝုံဖြူလေးရဲ့ဖြေစကားကိုသဘောကျသွားတဲ့အနေနဲ့သူ့ရဲ့သွားဆွဲကြီးတွေပေါ်လာအောင်ရီမော်လိုက်ပြီးဟာကွာဒါဆိုအစင်ထင်းလိုက်တာပေါ့မင်းအနေနဲ့သွားတဲ့နေရာတစ်ခုကိုငါတွေ့ထားတယ်အဲ့ဒီကိုမင်းသွားခြင်းရင်တော့ငါအနေနဲ့လမ်းညွှန်ပေးနိုင်ပါတယ်လို့ပြောလိုက်ပြန်နေဝဝံဖြူလေးဟာမြေခွေးကြီးရဲ့စကားကိုကြားရတော့ဝမ်းနာအာရဖြစ်တဲ့ပုံစံပေါက်သွားပြီးအဲ့ဒီနေရာကဘလို့နေရလဲဘာတွေရှိလဲဘလို့စိတ်ဝင်စားစရာတွေရှိလဲဆိုတာပြောပြစမ်းမအောင်လို့အားသက်သရောပြန်မေးလိုက်တယ်မြေခွေးကြီးကအဲ့ဒါကတော့တောအုပ်တစ်ခုပဲကွာအဲ့ဒီတောအုပ်ထဲမှာတပင်ပန်းပင်တွေလည်းဝေဝေးစားစားနဲ့ကြည်နူဖို့ကောင်းနေနောက်ပြီးပြာအောင်ကြီးတွေကပေါ်များပြီးအင်မတန်ချိုဆိတ်လို့အရသာတူခဲ့တဲ့ပြာရည်တွေရတယ်အဒီလောက်ပြောရုံနဲ့မင်းစိတ်ဝင်စားမှာပါမင်းတကယ်သာသွားရင်ပို့ပြီးစိတ်ဝင်စားစရာကောင်းတာတွေတွေ့ရလိမ့်မယ်လို့ပို့ပို့တသားလေးပြောလိုက်တာပေါ့ဝဝံဖြူလေးကလည်းစိတ်ဝင်စားလာပြီကိုကြီးမြေခွေရဲ့ကျွန်တော်အရင်စိတ်ဝင်စားလာပြီဘလောက်ဝေးတဲ့နေရာမှာရှိသလဲအခုကျွန်တော်တို့နေထိုင်တဲ့တောအုပ်လို့မိုးမချုပ်မီပြင်ရောက်နိုင်မလားကျွန်တော်သွားရင်အဆင်ပြေပါမလားလို့မြေခွေကြီးကိုရေဘက်မဝင်အောင်ထပ်မံမေးမြန်းလိုက်တယ်အမှန်တကယ်တော့မြေခွေးကြီးပြောတဲ့တောအုပ်ကြီးကအမှန်ရှိနေတာဖြစ်ပေမဲ့အဲ့ဒီတောအုပ်ထဲမှာတောင်ကျန်းလို့နဲ့ကြားစိုးကြီးတွေချင်းတဲ့ကြီးတွေအများကြီးရှိနေတာတဲ့ကြားတွေချင်းတဲ့တွေဆိုတာကလည်းအသားစားတရဝတွေဖြစ်တာမို့ဝဝုံနေကြိုက်တဲ့ပြားရည်ဆိုတာသူတို့မစားတဲ့အရာဖြစ်တယ်လေအဲ့ဒီအတွက်ပြားအုံတွေကအများကြီးရှိနေတာပေါ့မြေခွေးဟာစိတ်ကောင်းတဲ့သူမဟုတ်တော့စိတ်ရောက်မှရှိသူပြီးပြီးသူ့ရဲ့မြောက်ပင်စကားမှာနင်မြော့ပြီးအမှန်ကိုဝေခွဲဖို့မိနေတဲ့ဝဝံဖြူလေးကိုချောက်တော်နာပေါ်ကွယ်မြေခွေကြီးဟာသူ့စိတ်ထဲကအချိန်လေးကိုမပေါ်လွင်စေပဲဝဝံဖြူလေးစိတ်ဝင်စားနေတာကိုခွင်ကောင်းယူပြီးခရီးကတိတ်မိုးရပါဘူးကွာအခုမှမနှက်ခင်းပဲရှိသေးတော့အချိန်အများကြီးရပါတယ်ကွာငါတို့အခုနေတဲ့တောအုပ်ကြီးနဲ့မလန်းမကန်မှရှိတဲ့တောင်ကြီးတောင်ကိုကျော်လိုက်ရင်တောင်ကျေရောက်တော့တွေ့ရတဲ့တောအုပ်ကြီးပဲပေါ့လို့တိုက်တွန်းစကားပြောလိုက်တယ်အရာရာကိုစူးစမ်းလေ့လာခြင်းသိရှိတဲ့ဝဝံဖြူလေးဟာမြေခွေးကြီးကိုကျေးဇူးတင်မိရင်ကကဲဒါဖြင့်အချိန်ရှိတုန်းကျွန်တော်သွားတော့မယ်ဗျာလို့အခုလိုလမ်းညွှန်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်လို့ပြောပြီးအပြေးလေးထွက်ခွာသွားတယ်ဝဝံဖြူလေးဟာမြေခွေးကြီးရှိတဲ့နေရာကနေထွက်ခွာသွားလိုက်တာသူတို့နေတဲ့တောအုပ်အဆက်ကိုရောက်သွားတယ်အဲ့ဒီအချိန်မှာအိုးဝဝံဖြူလေးပါလားဘယ်သွားမလို့လဲလို့မေးတမ်းကြတော့လှမ်းကြည့်လိုက်တဲ့အခါဝဝံဖြူလေးတို့ဝဝံအုပ်စုတွေကဘာကြီးဝဝံဖြစ်နေတာကိုတွေ့လိုက်ရတယ်။ဝဝံဖြူလေးဟာအံ့အားတင်သွားပေမဲ့မြေခွေးကြီးရဲ့မြောက်ပင်စကားပေါ်နားယောင်နေတာကြောင့်တနေ့မှာတောပြင်ဖြစ်လာမဲ့သူ့အတွက်အရာရာကိုစူးစမ်းတင်တယ်လို့ခံယူထားခဲ့ပြီးမဟုတ်လား။ဒါကြောင့်ဘာကြီးဝဝံကို
သူသွားမဲ့ခရီးကြောင်းကိုပြောဆိုရှင်းပြလိုက်တယ်။ဝဝံဖြူလေးရဲ့ရှင်းပြပြောဆိုတာကိုနားထောင်နေတဲ့ဘာကြီးဝဝံရဲ့မျက်နှာဟာအံ့ဩနေပုံဖြစ်ပြီးဝဝံဖြူလေးစကားအဆုံးမှာတော့အော်ဒီလိုလားဝဝံဖြူလေးရဲ့ပတ်ဝန်းကျင်ကိုစူးစမ်းလေ့လာခြင်းနဲ့ဝါသနာကောင်းလေးမင်းမရှိတာကိုဘာကြီးအနေနဲ့ချီးကျူးပါတယ်။ဒါပေမဲ့မင်းအရွယ်မရောက်သေးဘူးလေ။နောက်ပြီးအတွေ့အကြုံဆိုတာလည်းလူနယ်သေးရဲ့ကွယ်မင်းတွေ့ခဲ့တဲ့မြေခွေးဆိုတဲ့အကောင်စားမျိုးတွေမှာစင်းလေးကောက်ချစ်တဲ့စိတ်သဘောထားမျိုးအများတန်းရှိနေတာကြောင့်အဲ့ဒီမြေခွေးရဲ့စကားကိုမယုံသင့်စားပါဘူးမင်းသွားမယ်ဆိုတဲ့တောအုပ်ကြီးတွေကိုဘာကြီးအောင်တစ်ခါမှမရဘူးသေးဘူးနောက်တစ်ခါကိုမကျွမ်းကျင်တဲ့နယ်မြေဒေသမျိုးမှာမမြော်မနိုင်တဲ့ဘေးရန်တွေပြီးအများကြီးရှိနေတယ်ကွယ်အခုငါတို့နေထိုင်တဲ့နေရာမှာအစားအစာအတွက်မပူပင်ရဘူးဘေးရန်တွေလည်းကင်းဝေးပြီးလုံခြုံနေတာဖြစ်လို့မင်းတို့ငါတို့အတွက်တင့်တော်ဆုံးနေရာပါကွာ။လာပါအဲ့ဒီတော့အုပ်စီမသွားပဲဘာကြီးနဲ့အတူပြန်လိုက်ခဲ့ပါလားဆိုပြီးဖြစ်နိုင်မဲ့အခြေအနေကိုပြောဆိုဆုံးမပြီးဝဝံဖြူလေးကိုမသွားဖို့တားသလိုပြန်လဲခေါ်တယ်။ဝဝံဖြူလေးကတော့မြေခွေးကြီးရဲ့မြောက်ပင်စကားကိုအဟုတ်ကြီးထင်နေသလိုသူကိုယ်သူလည်းအထင်ကြီးနေတာကြောင့်စိတ်ချပါဘာကြီးရဲ့ဘလို့အန်ရည်တွေရှိပါစေကျွန်တော်မရောက်ရအောင်သွားဖို့ဆုံးဖြတ်ထားပြီးပါပြီ။ကျွန်တော်တို့နေရာကိုအချိန်မီရအောင်ပြန်ခဲ့ပါမယ်။အဖေနဲ့အမေကိုတော့အကျိုးအကြောင်းပြောပြလိုက်ပါဆိုပြီးအကျိုးတင်ကြောင်းတင်ရှင်းပြပြောဆိုတားမြစ်တဲ့ဘာကြီးဝဝံစကားကိုနားမထောင်တော့ပဲဇွတ်ထွက်သွားပါတော့တယ်။ဘာကြီးဝဝံကတော့ဝဝံဖြူလေးကိုမျက်စိတစုံကြည့်ရင်စိတ်မကောင်းစွာနဲ့ပဲကြံ့ရင်ခေရှာတာပေါ့။ဝဝံဖြူလေးဟာမြေခွေးကြီးလမ်းညွန်တဲ့အတိုင်းတောဟုတ်ကြီးအဆက်ကနေအပြေးလေးထွက်ခွာလာတာနေမောမတဲ့မိမာပဲတောင်ကြီးကိုကြော်ဖြက်လို့တောင်ကြီးကတောအုပ်ထဲကိုရောက်သွားခဲ့တယ်။တောင်ကြီးမှာရှိတဲ့တောအုပ်ကြီးတွေကိုရောက်လာခဲ့တဲ့ဝဝံဖြူလေးဟာသူတို့နေထိုင်တဲ့တောအုပ်လိုပဲတပင်ကြီးတွေအပြိုင်ဆိုင်ပေါက်နေတာကိုတွေ့လိုက်ရတယ်။ဝဝံဖြူလေးဟာတောအုပ်ထဲကိုဝင်လာလိုက်တာကငင်ပင်ကြီးတပင်ရဲ့အကိုင်းတကိုင်းပေါ်မှာအင်မတန်ကြီးမားတဲ့ပြားအုံကြီးတုံကိုတွေ့လိုက်ရတယ်။ပြားအုံကြီးဟာဝဝံဖြူလေးတို့လိုဝဝံရဲ့ရံကလွတ်ကင်းနေတာဖြစ်တဲ့အတွက်အင်မတန်ကြီးမာနေတာကွယ်ဝဝံဖြူလေးကပြားအောင်ကြီးစီကပြားရည်ကောင်းကောင်းစားရတော့မယ်ဆိုပြီးကငင်ပင်ပေါ်တက်လို့ပြားအောင်ကြီးကိုဖို့ဖို့ကြိုးစားလိုက်တယ်ကငင်ပေါ်ကပြားအောင်ရှိတဲ့တကိုင်းစီရောက်ခါနီးမှာဝဝံဖြူလေးရဲ့နားထဲမှာတပုတ်ပုတ်ဆိုတဲ့အတန်ကိုကြားရတာကြောင့်ကငင်ပင်ပေါ်ဆက်မတက်တော့ဘဲနဲ့အတန်လာရစီကိုကြည့်လိုက်တယ်တပုတ်ပုတ်ဆိုတဲ့အတန်ကလည်းကငင်ပင်ကြီးရဲ့မလန့်မကန့်မှာရှိနေတဲ့ကျိုးတိုးကျတဲ့ချုံမုတ်လေးတခုရဲ့ကအတန်ဆိုတာကိုတိလိုက်တာနဲ့ဝဝံဖြူလေးကအသေးချာကြည့်လိုက်တယ်။ဟာဝါကြားကြည့်ပါလားတဲ့ဝဝံဖြူလေးဟာလန်သွားပြီးကငင်ပင်ပေါ်ကပြုတ်မကျအောင်မနှဲတွယ်ဖက်ထားလိုက်ရတယ်။ကျိုးတိုးကျတဲ့ချုံမုတ်လေးထဲမှာဝဝံလေးတွေ့လိုက်ရတာကတော့သူ့ကိုချောင်းမြောင်နေတဲ့ကြားကြည့်တကောင်ကိုပဲကွယ်။အေးရမကြားကြည့်ဟာသူ့ကိုချောင်းမြောင်နေရင်အမီးကိုရိုက်ခတ်တာကြောင့်တပုတ်ပုတ်နဲ့မီနေတာ။ဝဝံဖြူလေးဟာအလွန်ပဲထိတ်လန့်ကြောက်ရွံ့သွားပြီးတွေ့ဝေနေမိတယ်။ခလုတ်တီမှာအမိတာဆိုသလိုအသက်အရွယ်ကြီးရင်ပြီးအတွေ့အကြုံရင်ကျက်တဲ့ဘာကြီးဝဝံစကားကိုနားမထောင်ပဲဇိုအတင်ထွက်လာခဲ့မိတဲ့သူ့အမားကိုတီးရသွားပြီးနောင်နှကြီးစွာလဲရနေမိပြန်နေ။အေယာမကြာကြီးကလည်းသူ့ရဲ့အမိကြီးကိုမြေပြင်နဲ့တပုတ်ပုတ်မီအောင်ရိုက်ပြီးကငင်ပင်ကြီးပေါ်ကနေပြန်စင်ရခတ်ဆက်တက်ရခတ်ဖြစ်နေတဲ့ဝဝံဖြူလေးကိုမျက်လုံးနီနီကြီးဝင်နဲ့စူးစိုက်ကြည့်နေတယ်။အဲ့ဒီအချိန်မှာဝဝံဖြူလေးရဲ့မြင်ကွင်းထဲကိုထပ်ပြီးဝင်လာပြီးတော့မြင်လိုက်ရတာကတော့အေယာမကြားကြည့်ရှိနေတဲ့နေရာကိုရောက်လာတဲ့ချင်းတဲ့ကြီးတကောင်ကိုပဲဝဝံဖြူလေးလည်းငါတော့ကန့်ဆိုးပါပြီကြားကြည့်နဲ့ချင်းတဲ့ကြီးနှစ်ကောင်ရဲ့အစားကိုခံရတော့မယ်ဆိုပြီးထိတ်လန့်ကြောင်ယွန်းသွားတယ်မကြာခင်မှာအေယာမကြားကြည့်နဲ့ချင်းတဲ့ကြီးတို့ဟာမျက်နှာချင်းဆိုင်မိသွားကြပြီးတကောင်နဲ့တကောင်တဝေါဝေါနဲ့ရန်လိုဟင်းဟောက်ကြပြီးနှကောင်သာလုံးထွေးတပ်ဖုံလိုက်ကြတယ်။အဒီလိုကြားကြီးနဲ့ချင်းသေးကြီးကြိုက်ခဲတပ်ဖုံနေတာကိုတွေ့တော့ဝဝံဖြူလေးဟာအံ့ဩမင်တက်နေမိပေမယ့်အခွင့်ကောင်းမယ်လို့ဆုံးဖြတ်ပြီးကငင်ပင်ကြီးပေါ်ကခုန်ဆင်းလိုက်တယ်။ကြားကြီးနဲ့ချင်းသေးကြီးကြိုက်ခဲတပ်ဖုံနေတာကိုတွေ့တော့ဝဝံဖြူလေးကိုခရုမဆိုင်နိုင်အောင်လုံးထွေးတပ်ဖုံနေကြတာဖြစ်လို့ဝဝံဖြူလေးဟာတောအုပ်ထဲကနေအမြန်ဆုံးထွက်ပြေးလာခဲ့တယ်။ဝဝံဖြူလေးဟာတောအုပ်ထဲကထွက်တောင်ပေါ်ကိုကြော်ဖြတ်ပြီးသူတို့ဝဝံအုပ်စုတွေနေထိုင်တဲ့တောအုပ်ထဲကိုဘလို့ပြေးမမသိအောင်ထွက်ပြေးခဲ့တာတောအုပ်ထဲရောက်မှကြောက်ရွံ့မှုတွေပြေပြောက်သွားပြီးအနားယူအပန်းဖြေနိုင်ပါတော့တယ်
ဝဝံဖြူလေးဟာသူတစ်ပါးမြောက်ပင်ပြောဆိုတိုက်တွန်းတဲ့စကားကိုစဉ်းစားချင်းငြင်းချင်းမရှိပဲနားယောင်ခဲ့မိလို့အခုလိုဒုက္ခနဲ့ကြုံတွေ့ရတယ်လို့အသက်သက်ဆုံးမှတ်ယူသွားပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့ကြွိကြွိအော်တဲ့အယုံမာကလေးဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်တခါတော့ကလက်ခလဲလောက်ထပ်ပို့ပြီးမကြီးတဲ့တင်းငယ်တဲ့ရာဘာအယုံမာလေးတယောက်ရှိတယ်သူကဗစီမေရဲ့အယုတ်အိမ်မှာနေရယ်ဗစီမေဟာအဲ့ဒီယောက်မလေးကိုချစ်တယ်။ဘာဖြစ်လို့လဲဆိုတော့သူကအော်တယ်လို့ပေါ့။သူရဲ့ခါလေးကိုညှစ်လိုက်တဲ့အခါတိုင်းသူကကြွိကြွိနဲ့အော်တယ်။ဒါပေမဲ့တနေ့မှတော့ရောဘာအယုတ်ကလေးအတွက်ကြောက်စရာကောင်းတဲ့အရာတစ်ခုဖြစ်လာတယ်။ဗစီမေဟာတော်မီကိုပြဖို့အတွက်သူ့ကိုအယုတ်အိမ်ထဲကထုတ်ယူလာတယ်။တော်မီကလက်ဖက်ရည်တပ်ဖို့လာတာဖြစ်ပြီးအယုတ်ကလေးတွေကိုမတော်တဆတက်နေမိလိုက်တယ်။အဒီလိုတက်နေလိုက်တဲ့အတွက်အယုတ်ကလေးလုံးဝကိုမအော်နိုင်တော့ဘူး။သူဘလောက်ထိဝမ်းနေသွားတယ်ဆိုတာစဉ်းစားကြည့်ကြပေါ့။သူမှာဒီအတန်တန်မင်းရှိရာအယုတ်အိမ်ထဲမှာတခြားယုံမလေး၃ယုံရှိရဲ။တင်းငယ်တဲ့တစ်သားအယုတ်ကလေး၂ယုံနဲ့ကျွေးယုတ်လေး၁ယုံပေါ့။ရာကအယုတ်မလေးအတန်ပြောက်သွားတော့သူတို့အလွန်စိတ်မကောင်းဖြစ်သွားကြတယ်။သူကိုအိမ်ရာထဲမှာတရက်လောက်ထားကြရအောင်လို့ပြောရေး။သူအနားယူလိုက်ရင်ပြန်အောင်နိုင်ကောင်းအောင်နိုင်မှာပါတဲ့။ဒီလိုနဲ့အယုတ်အိမ်ခန်းထဲကဂရင်လေးတစ်ခုမှသူ့ကိုထားပြီးကောင်းကောင်းယူဆိုင်ကြတယ်။ဒါပေမဲ့သူပြန်ထလာတဲ့အခါအယုံမတွေအားလုံးသူ့ကိုခားလေကနဲ့တတ်နိုင်သမျှနာနာဝိုင်းညှစ်ကြပေမဲ့သူ့အော်တယ်မထွက်နိုင်သေးဘူး။ဒီအတွက်ဗစီမေလည်းအယုံမလေးကိုစိတ်မကောင်းဖြစ်နေတာပေါ့။ရောဘာယုံမလေးကိုသူကြည့်ပြီးခားလေကနဲ့ညှစ်လိုက်တယ်။ဒါပေမဲ့အော်တန်ထွက်မလာဘူး။ဗစီမေကမင်းကိုငါအခုတိတ်မကြိုက်တော့ဘူး။မင်းကအော်တန်မရှိရင်မကောင်းတော့ဘူးလို့ပြောတယ်။အဲဒီစကားကြောင့်ညရောက်တော့ရောဘာယုံမလေးဟာခါးသီးစွာနဲ့ငိုတယ်။ဘာပဲဖြစ်ဖြစ်သူ့ရဲ့အတန်ပြောက်သွားတာတော့သူမှလည်းမတနိုင်ဘူးလေ။တခြားယုံမတွေကသူ့ကိုဖြေးသိမ်းကြပြီးအယုတ်တကြားလုံးဆိုင်ကတင်းငယ်တဲ့တကြားလုံးလေးသူ့ကိုပေးကြတယ်။အဲဒီနောက်သူကိုတခါအိယာထဲမှာထားကြပြီးကောင်းကောင်းမွန်မွန်ပြုစုကြပြန်နေမိဘကန်လေးကိုသူတို့သွားကြပြီးတနာစရာကောင်းနဲ့ရောဘာယုံမာလေးအကြောင်းပြောကြပြန်နေကျွေယုံမာလေးဟာတေးငယ်တဲ့ဖျောင်းနိုင်လေးကိုမိထုံးရင်သူ့ရဲ့အော်တန်လေးကိုပြန်ကြရရင်ကောင်းမှာပဲလို့ပြောတယ်အယုတ်လေးတွေရဲ့မိဘကန်ထဲမှာမှောင်နေတယ်ကွယ်အဲဒီအခိုက်အတန့်မှာပဲပိပိတတအော်တန်တန်ကိုတူကြလိုက်ရတယ်ကြီးကြီးကြီးနဲ့အော်တဲ့တန်မောသူတို့အားလုံးကရောဘာအယုံမလေးတော့အော်တန်ပြန်ရသွားပြီလို့ပြောပြီးအပေါ်ရက်ကိုတက်ပြေးသွားကြတယ်။ဒါပေမဲ့ထိုးစန်းနာကရောဘာအယုံမလေးကအိမ်မောကျနေပြီးလုံးဝကိုမအော်ဘူးကွယ်။အယုံမလေးသုံးယောက်ကသူတို့ရည်ကြည့်နေကြစမှာပဲအော်တန်ကိုသူတို့တခါကြာရပြန်နေ။ကြည်ကြည်ကြည်နေပေါ့။အဲဒီနောက်အယုံအိမ်လေးရဲ့အိမ်ရှိတကားကိုတစုံတစ်ယောက်ကခောက်လိုက်တယ်။အယုံမလေးသုံးယောက်ကဘသူလဲဆိုတော့အောက်ကိုစဉ်းကြည့်ကြတယ်။တကားအပြင်ဘက်မှာသေးငယ်တဲ့ကြွက်ကလေးတစ်ကောင်မတည့်ရက်နေတယ်။သူကရှည်လျားတဲ့နှကန်ငွေတွေကိုလှုပ်ရမ်းပြီးအယုံမလေးတွေကိုကျိုးနှွန်သွားနဲ့စကားပြောတယ်။"အိုးခမည်းတော်ကြွိကြွိအော်တဲ့လူချင်းနေကြတယ်"လို့လူပြက်အယုတ်ကကျွန်တော်ကိုပြောတယ်။"ကျွန်တော်မှာအတန်ကောင်းကောင်းရှိပါတယ်။ကျွန်တော်အရင်ကိုစားလောင်နေပါတယ်"ဒါကြောင့်ခမည်းတော်ကျွန်တော်ကိုစားစရာတခုခုပေးမယ်ဆိုရင်ကျွန်တော်ရဲ့အော်တန်ကိုခမည်းတော်ကိုကျွန်တော်ပြန်ပေးပါမယ်လို့ပြောလိုက်တာပေါ့အယုံမလေးတွေကကျင်းနဲ့စွားနဲ့ကြည့်ကြတယ်ကျွေယုံမလေးကဝင်မငါတို့မှမင်းအတွက်စားစရာရှိမယ်လို့ထင်ပါတယ်လို့ပြောတယ်ကျွက်ကလေးကဝင်လာတယ်အယုံမတွေကကြောက်အိမ်ဘီရိုလေးကိုဖွင့်လိုက်တယ်ဒါပေမဲ့ဘာမှမရှိဘူးစားစရာလုံးဝမရှိဘူးကျွေယုံမလေးက"အိုးစိတ်မကောင်းလိုက်တာ"ရာဘာယုံမလေးအတွက်အော်တန်တည်ရရင်တိတ်ကောင်းမှာပဲလို့ပြောလိုက်တယ်။ကြွက်ပေါစာလေးကဇပွဲပေါ်မှာလောင်ကျွမ်းနေတဲ့ဖျောင်းနိုင်ကိုကြည့်လိုက်တယ်။အဲ့ဒီဖျောင်းနိုင်ကိုချက်ချင်းမီးငိမ့်လိုက်ကြပြီးကြွက်ကိုယူပေးလိုက်ကြတယ်။ကြွက်ကသူ့ကိုရေတစ်ခွက်တောင်းတယ်။သူ့ကိုရေပေးတဲ့အခါသူ့ကရေထဲကိုအကျိန်20လောက်ကြွိကြွိနဲ့អော်လိုက်တယ်။ပြီးတော့ဖန်ခွက်နှခန်းကိုလက်နှစ်ဖက်နဲ့ကမ်းပြီးကြွေယုံမလေးကိုပေးတယ်။ရာဘာအယုံမလေးကိုဓာတ်တောက်ခိုင်းလိုက်ပါသူ့ရဲ့အော်တန်ပြန်ရောက်လာလိမ့်မယ်လို့ပြောပြီးဖျောင်းနိုင်နဲ့အင်းရှိတကားကထွက်သွားတယ်။သူငြင်းငြင်းရက်ရက်စားရတော့မယ်လေ။
အယုံမလေးသုံးယောက်ကအပေါ်ရက်ကိုပြေးတက်သွားကြပြီးရာဘာအယုံမလေးကိုအိယာကနှိုးလိုက်ကြတယ်။သူ့ကိုရေတောက်ခိုင်းလိုက်တယ်။အရီနာသူ့ရဲ့ခါလေးကိုသူတို့နာနာဖိကြတယ်။ကြွိကြွိနဲ့သူအော်တယ်။သူအံ့ဩသွားတာပေါ့။ကြွေယုံမက"အိုးမင်းအတန်ပြန်ရပြီ။ဗစီမေတော့သဘောကျမှာပဲ"လို့အော်ပြောတယ်။ဗစီမေတိတ်ကိုသဘောကျတာပေါ့။ဒါပေမဲ့အယုံအိမ်လေးတွေကဖျောက်နိုင်ဖျောက်သွားတယ်ဆိုတာကိုတော့သူစဉ်းစားလို့မရဘူးဖြစ်နေပါတော့တဲ့ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်